老百姓们啊，阳光青年的把你们都杀不了，吃下了。明天不干，不要明天弄没有。那见面嘛耶。好，给你听呢，好吧，我干嘛？对，八号的，几高啊？这里不吧？俺没有不得。哎，拉比，俺家没骂拉比，俺家没骂拉比。哎，别家没有了，别家败笔。不拍了，好了。拍火吧，拍火吧。好的，来。别接，别接，别了，回来，别接，别了。你老五。在那路上呗，不等算了，没有。不等算了，龙华背来着。嗯。没对面路上。没对面路上了就。不打算龙马背来的。我拜吧。八号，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 
ไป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 ไ
ပါပြီဒီဆိုရယ်မင်းပက်တာငါလိုမှာဆွဲလို့လိုက်တယ်အေးဆွဲလို့လိုက်ငါလိုမှာမပေါ့နဲ့လို့မင်းတို့ဆက်လက်မနဲ့ရုံတာမမှီလားပွဲတွေလာပါအောင်ရောပါရောရောရမပြီးသေးဘူးအနိုင်လို့တတ်မှတ်လို့မရသေးဘူးအနိုင်ရပါနော်ဒီပွဲပြီးတဲ့အတွက်ပြန်မရမှာဟိုရန်ဝါဆိုတာဖုံးတုံဝါဆက်လာသူနဲ့လောင်းတာငွေသားလောင်းလို့မရဘူးဟင်းပြေးပေးပဲကျွန်တော်တို့လည်းအတုတ်သွားမှဆိုတော့ခုဒီညကိုရန်ကုန်ရောက်ပြန်ရမှာပြီနော်ပြန်ပါတော့ဝေသားရုပ်ရှင်ပါဝေသားရုပ်ရှင်ပါအားလုံးဒီလောက်ပါပဲကျွန်တော်တို့အတုပ်ပွဲတွေကျောင်းဆရာတို့တရေတို့ကပါမှာနော်တရေတို့ကခေါ်သွားမှာဆိုတော့ကားဟိုတော့တရေပတန်အေးရတော့ပုံပါရမယ်ပွဲပြန်မြိုင်ပါမှာအဲ့ပွဲမှာရှိပါပြီးရင်ဘိုးတော်ဦးနေကိုချိုးပင်ကောက်ကိုကျွန်တော်တို့သွားမယ်ဝေသားရုပ်ရှင်လို့တဲ့ဝေသားဝေသားဝေသားဝေဆရာလေးပါစိလေးဘယ်လောက်လဲရရဒီပေးဝေသားဝေဖုန်းနဲ့ပြောကြပါဦး။ဟောဒီယောဟောဒီယောပြား